ကျွန်တော်တို့ရဲ့ဇလိုင်လာ24ရက်နေ့မှာ30ရက်နေ့အထိမိုးလေဝသအခြေအနေတွေကိုတင်ပြသွားပါမယ်။ရှိခိုးတပတ်တွင်ထူးခြားချက်မှာလာမယ့်ရက်သက်တပတ်တွင်လည်းမိုးလေကာလရဲ့လက္ခဏာများဖြစ်တဲ့မုတ်တုံလေးဖီးယားနဲ့မြောင်နှံနဲ့မုတ်တုံလေးဖီးယားနဲ့ဆဲတို့ကိုထင်ရှားစွာတွေ့မြင်လာနိုင်ပြီးမုတ်တုံလေးအကောင်းလာစေပါရဲ့။ ထူးခြားချက်မှာလာမယ့်ရက်သက်တပတ်တွင်ထူးခြားစွာဖြင့်မုတ်တုံလေးဖီးယားနဲ့ဆဲများတစ်ချိန်ပြတ်ပြီးနောက်တစ်ချိန်ထပ်မံဖြစ်ပေါ်လာစေကာရေငွေ့များရယူပြီးမုတ်တုံမုန်တိုင်းငယ်ဖြစ်စေလာနိုင်ပါတယ်။အဆိုပါဖြစ်စဉ်နှင့်ရှင်တွဲ၍မုတ်တုံလေးအကောင်းကာလကိုဇူလိုင်လ20ရက်25ရက်26ရက်29ရက်27ရက်29ရက်နေ့30ရက်များတွင်ရရှိနိုင်၍တပလုံးမုတ်တုံလေးအကောင်းနိုင်ကာမြမကံရံဒေသများနှင့်ကုန်းတွင်းဒ
Myanmar, Shangong Tine, Pago Tine, Rakhine Pineruba, Mute Ten Hainago, three Puse Lubare. To the Pien, Shambine, Damai, Zaino Kayai, Dachile Kayai, Kien Bine, Shizan de Damia, Mumbine, Denetari died when she knew name Yari, Solina, Nasa Conaye, Nasa Shiene, Nasa Goye, Don't say Yamari, Mumia Mutau, Nasa Dress, Sojumia, Pito, Yeti, Yisham, Yipu, Birugo, two three tap in Sene Tine, Demata, Tipi Abare. နေလိုက်တပတ်စာမိုးလေဝသအခြေအနေတွေကိုဆက်လက်တင်ပြသွားပါမယ်။ဆလိုင်လာ20လေးရည်နေအတွက်ခမန်းချက်မြန်မာနိုင်ငံအထပ်ပိုင်းနဲ့အလေပိုင်းတို့ရင်းတောင်နောက်တောင်လေးများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေးများတိုက်ခတ်နေနိုင်ပါတယ်။နှွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းတွင်မုတ်တုံလေအားကောင်းနိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာအားအသင့်အတင့်
Yotanimare. မိုးအခြေအနေမှာမွန်ပြည်နယ်တနင်္သာရီတိုင်းရှမ်းကုန်းတိုင်းအေရီတိုင်းစကိုင်းတိုင်းအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိစိမန္တလေးတိုင်းမကွေးတိုင်းနဲ့နေပြည်တော်တို့မှာနေရာကျကျနဲ့ကြန့်ဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်မြန်မာပင်လယ်ပြင်တွင်အနောက်အနောက်တောင်ပမာလီဟာတနအိုင်လရင်ဆယ်မိုင်မှာ 55မိုင်တိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင့်ရှိနိုင်ပါတယ်။ဆူလိုင်းလာ25ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းနှင့်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းနှင့်အနောက်တောင်လေများတိုက်ခတ်နိုင်ပါတယ်။နွေမုတ်တုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနှင့်ကပ်လီပင်လယ်ပြင်တို့မှာမုတ်တုံလေပြန်လည်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့
ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနယ်နေပြည်တော်မှာနေရာကျကျနဲ့ကြံသေးသားများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ရွေမိုးကြီးနိုင်ပါတယ်။ ရခိုင်ကမ်းရိုးတွင်အနောက်တောင်ပမာလီဟာတနအိုင်လျင်၁၀မိုင်မှ၅မိုင်အထိတိုက်ခတ်နိုင်ပြီးလိုင်းအသင့်အင်တင်မှလိုင်းကြီးနိုင်ပါတယ်။မြဝကျွန်းပေါ်မော်ဒမာကွင်းနယ်တနင်္သာရီကမ်းရိုးတွင်အနောက်ဖက်မှလီဟာတနအိုင်လျင်၅မိုင်မှ-၁၀အထိတိုက်ခတ်နိုင်ပြီးလိုင်းကြီးနိုင်ပါတယ်။ ရွှေမိုးတုံအခြေအနေမှာဘင်္ဂလားပင်လယ်အော်အလဲပိုင်းတောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေးပြန်လည်အားကောင်းလာနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားအသင့်အင့်ရှိနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုတ်တုံလေးဖျားနဲ့ရဝန်းဟာအားကောင်းလာပြီးမုတ်တုံမုန်တိုင်းရဲ့အဆင့်သို့ရောက်ရှိလာနိုင်ကအနောက်မြောက်ဘက်ရှိအိန္ဒိယနိုင်ငံဘက်သို့ဦးတည်ယ
Nia Chichene, Chandita Mare, Nia Quata, Muya Naimare. Shangotai, Bagotai, Mujinene, Tenetari Dinoma, Nia Quayu, Mujin Naimare. Yama can you rent a shawne, Ganlon Bilabinoma, the Cartier, Mutta Livimia, Chaya B, Nineteen Naimare. Mutta Livian Jazin, Shibin Livian Liha, and now no Dumbama, Denai Lin, the Sanga, my ma, my don't say can't tea, Dakan Naimare. So, လိုင်းလာနဆက်ခုနှစ်ရဲ့နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထပ်ပိုင်းနဲ့အလှေပိုင်းတွင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်နောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။နှွေးမုတ်တုံစီနေမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေတဲ့မုတ်တုံမုန်တိုင်းငယ်ဟာအိန္ဒိယနိုင်င
Pagodai, Rakhine Pinine, Sagaidai Itabai Noma, Nia Anetia,
ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမကွေးတိုင်းနယ်နေပြည်တော်မှာနေရာကျကျနဲ့ကြံသေးသားများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်။ မြန်မာကရရတရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလိုင်းကျနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်အနောက်တောင်ပိုင်းမှတနအာရီလရဲ့25မိုင်မှမိုင်30ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇွန်လနောက်20ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းတို့ရင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တောင်လေများတိုက်ခတ
ဒီနေ့ကတော့ဒီကနေ့ရက်ခိုင်ပြည်နယ်ရဲ့ရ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 
ရခိုင်ပြည်နယ်ကျန်းဒေသများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်ရခိုင်ပြည်နယ်ပဲခူးတိုင်းရှမ်ကုန်းတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်နောက်ထပ်နေရာခန့်အထိဆက်လက်မိုးကြီးနိုင်ပါတယ်နောက်ဆက်တွဲရေပြည်မြေပြိုပြိုကိုအလေးထားပြင်ဆင်နေထိုင်ရန်အတိပေးအပ်ပါတယ် မြန်မာကရရတရှောင်းနယ်ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမုတ်တလီပင်များကြာရောက်ပြီးလှိုင်းကြီးရာမှာလှိုင်းအလွန်ကြီးနိုင်ပါတယ်။မုတ်တလီပင်ကြာစဉ်ရေပြင်းမြေပြင်လေဟာအနောက်အနောက်တောင်ဘက်မှတနအိုင်လင်းမိုင်30မှ35မိုင်ခန့်အထိတိုက်ခတ်နိုင်ပါတယ်။ဇူလိုင်လ20ရက်နေ့အတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနယ်အလဲပိုင်းတို့ရဲ့အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်အနောက်တ
ဒီနေ့ကတော့ဒီနေ့ရက်ခိုင်ပြည်နယ်မှာမိုးတက်ထန်နိုင်တာကိုသတိပြုစေလိုပါမိုးတက်ထန်နိုင်ပါတယ်အိန္ဒိယနိုင်ငံဘော်တို့ရောက်ရှိနေတဲ့မုတ်တုံမုံတိုင်းငယ်ဟာကုန်းတွင်းမုတ်တုံလေးဖျားနဲ့ဆက်အဖြစ်အာရုံသွားနိုင်ပါတယ် မိုးချီနေမှာမိုးပြင်းနဲ့တနင်္သာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းရခိုင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းတို့မှာနေရာအနှံ့အပြားကချင်ပြည်နယ်ရှမ်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြည်တော်နယ်အေရဝတီတိုင်းတို့မှာနေရာကျကျနဲ့ကြံသေးသားများတွင်နေရာကွက်ကြားမိုးရွာနိုင်ပါတယ်ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းကရင်ပြည်နယ်မိုးပြင်းနယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်ရွေမိုးကြီးနိ
ကျွန်တော်တို့ရဲ့ပြည်သူလူထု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 ရဲ့ပြည်သူလူ
ဆွန်လိုင်းလာ30ရင်းနေအတွက်ခမန်းချက်မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့ရင်အနောက်တောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းတွင်အနောက်တောင်လေများတိုက်ခတ်နေနိုင်ပါတယ်။ နွေမော့တုံချီနီမှာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေဆက်လက်အားကောင်းနေနိုင်ပါတယ်။ကုန်းနေမုတ်တုံလေဖျားနဲ့ဆေဟာဘင်္ဂလားပင်လယ်အော်မြောက်ပိုင်းပင်လယ်ပြင်တွေသို့တစောပြန်ဆင်းလာနိုင်ပါတယ်။ ရခိုင်ပြည်နယ်ပဲခူးတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။နောက်ဆက်တွဲဖြစ်တဲ့ရေပင်မြေပြိုပေတို့ကိုအလေးထားပြင်ဆင်နေထိုင်ပါရန်အသိပေးအပ်ပါတယ်။မြမကံရံတရှောင်းနဲ့ကန်းလုံပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းကြီးရာမှာလှိုင်းလွန်ကြီးနိုင်ပါတယ်။မိုးသက်လေပြင်းကြာစဉ